ီဇရာရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရီဒီနေ့2024ခုနှစ်အောက်တိုဘာလခရဝနီတလောကရီနီမူတဖာခနိုင်နာရီရဲ့အချိန်မှာထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာနရီဇရာတောင်းဌာနကနောက်ဆုံးရရှိထားရီတောင်းတီကိုအကြွေမရင်တော့ခင်ကတာဝန်ယူတော်စားပီလာကိုဖိုက်ပါရီဒီနေ့မှနားဆွန်ခဲ့တာပေါ့တတော်တီကတော့ခါဂေါ်မရူနီကဘဝရောမှာဖိုက်ပေါ်ဟာရီတိုက်ပွဲရတော့စိုက်ကောင်စီဘူဂရီတယောက်ကြာဆုံးဟာရီဆိုရီတတော်နေစိုက်တွေကရော်ဂရီတောင်ရဲကောမှာစိုက်တဲ့ကကွန်ပွန်ဝဲပရိကီဒေတာခဲ့နေရောက်ကိုဖဲစီလာရီဆိုရီတတော်ပါဝွန်တခါစိတ်ဝင်စားဖို့ကောင်းရီတတော်တီကိုနားဆွန်ခဲ့ရဖို့ဖိုက်ပါရီတတော်တီပြီမှာတော့ခါပရိသတ်တောင်းဆိုထားရီတခွန်တရခေကတဘိုးကိုထုံလုံးပီလာကိုဖိုက်ပါရီကွန်မြူနီကအောက်ပုံအကြီးရောမှာအေအေနဲ့ဖရိုက်ပေါ်ဟာတွေတိုက်ပွဲရတော့စိုက်ကောင်စီတဲကဘူဂရီအဆွန်ရှိရီလူတယောက်ကြာဆုံးလာရီလို့တတော်လာရှိပါရီတီဆုံးလာရီဘူဂရီနာမီကတော့ခါမြို့တော်ဟင်ဖရိုက်ပရီကြီးအီရာဝတီတိုင်ဟွန်တရာတာဖရိုက်တီလို့စိုက်တဲ့အတိုင်းဝိုင်းနေနီဆဲရီလူတယောက်ကပရိုပါရီပရိခရီအော်တိုဘာလာ၃ရာနီကအောက်ပုံရောမှာဖရိုက်ပေါ်ဟာတွေတိုက်ပွဲရတော့မှကြာဆုံးလာဆိုဖရိုက်ပရီကြီးဒနုဘရူအခရီဆိုင်ဒဲရွန်တိုက်သူညာဆိုင်ကားလို့ဆိုပါရီယောနင်းကခါဆိုင်ကောက်စီတဲနဲ့အာရာခတက်တော်အီရိုဆိုဘုံရောနာမှာတနေရာနဲ့ကိုင်ခွန်ရောနဲ့ဆာချရောဂရမှာတနေရာတိုက်ပွဲဖိုက်ပေါ်ခါပါရီဆိုင်ကောက်စီပါကယောနီရာနှခုစလုံးကိုလီဂရမ်ကနေပိုက်ကူပီခါပရီကြီးချီရော်ဒီထီကိုဘုံကရီချာခါရဲတော်နဲ့ချီရော်တရှိုးမိလောက်ဆိုတီရှိခါရီလို့တီးရပါရီညာကအော်တိုဘာလာငါရာနီမာလီဂေါ်မရူနီမြောက်ပိုင်းဘီအွန်ရောနာကရောမှာအီအီနဲ့ဆိုင်ကောက်စီတဲရိုတိုက်ပွဲဖိုက်ပေါ်ခါတီရီလို့တီးရပါရီနောက်တော့ဘောကတော့ခါစိုက်တွေမလို့ကရော်ဂရီတောင်ရဲကောမှာစိုက်ကောင်စီတဲကကွန်ပွန်ဝဲပရိကီဒေတာခဲ့နေရကိုဖဲစီလာရီလို့တတော်လာရှိပါရီဖဲစီခင်လာရရီလူနေရကတော့ခါစိုက်တွေမလို့ရော်ဂရီတောင်ရဲကောကအပားဖုံးစီကျော်ရီကိုဝန်နိုင်ဦးနဲ့နောက်ထဲမြူသားတယောက်ဖရိုက်တီလို့ဒေတာခဲ့တယောက်ကပရပါရီပရိခရီအော်တိုဘာလာနရာနီညီဆိုင်နာရီလောက်ကရော်ဂရီတောင်ဇီလန်ယာနာမှာစိုက်ကောင်စီစိုက်ကောင်တစ်ခုကွန်ပွန်ဝဲနေခါရီရဲ့အချိန်မှာမြူထီကနေလို့အင်ဂိုပရန်ရီသူရိုနီယောက်ကိုကွန်ပွန်ဝဲနေရီဆိုင်ကောင်စီတဲဖို့ဝန်ဒီနဲ့ရီတီပူပေါင်းကနာဖန်စီလာဆိုဖရိုက်တီလို့မြူခန်ဒီကပရိုပါရီသူရိုကိုဇာတော်နဲ့ဖန်စီပရိကေဇာနာမှာထိမ့်သိမ့်ထားလေးဆိုဆိုကိုတော့ခါမတိရသည်လို့ဆိုပါရီလာရှိမှာဖန်စီခင်ခါရရီလူနေအောင်နဲ့မိသားစုတည်းရဲ့စားပြေမလားတီရီတော်နဲ့စိတ်ပူနေခဲ့တယ်လို့လေးသိရပါရီဆိုင်တွေကရော်ဂရီတောင်မှာယော်နီညီတညီလေးရာဆိုင်ကောက်စီတဲဖူးဝန်ဒီကွန်ပွန်ဝဲခါဆိုဖိုက်တီလို့မြို့ခဲတီကပရပါရီဆိုင်တွေမှာဆိုင်ကောက်စီကညီချိန်မှာအင်တီကိုအေဆရုံဝါဆိုင်ပရိကေဒေတာခဲတီကိုဖန်စီဆိုနဲ့နီခော့တိုက်ကလေးလဲမာလာနီရီလူဒီကိုမတော်ခါကြီးဖန်စီဆိုတီရှိနေမာရီယော်အထီကတချို့ကိုငွေညိုက်ပနာပရင်လွဲပြီးပရိကေတချို့ကိုတော့ခါစန္ဒီရာမှာထိမ့်သိမ့်ထားလေးဆိုကိုမတိရပေမိသားစုနဲ့အစားအသောက်တွေပြောင်းဆိုးနေခဲ့တယ်လို့သိရပါရယ်အရာတော်ပူကတော့ခါဂေါ်မြူနီမှာနှိုးအကြောင်းမျိုးရီလူငီတယောက်ကိုကွန်ပွန်ဝဲနေရီဆိုင်ကောက်စီတဲကပိုက်သေးခါရဲတော်နဲ့တိဆုံလာဟရီလို့တတော်လာရှိပါရယ်အသေးခဲလိုက်ရရီလူငီဆိုတိုက်ပွေဖိုက်ပေါ်နေရီနေရာနာကကိုက်ခုံကြီးရောကအသားစီဆိုင်နိုင်ရီမောက်ပရီဖြူဖိုက်တီလို့ကြီးရောသားတယောက်ကပြောပါရယ်သူသောဘရီခရီအော်တိုဘာလာလီရာနီညာစာသာပုံနာရီလောက်ကနော်တီတိုက်ပွဲဖိုက်နေရီနီရာနာကိုမရောအောင်လို့နော်လာကြောင့်ရဲ့ချိန်မှာရောနာမှာကွန်ပွန်ဝဲနေရီဆိုင်ကောင်စီဆိုင်ကောင်ကတနေနေပိုက်ခဲခါဆိုဖိုက်တီလို့သူကပရပါရီတနေနေပိုက်ပြန်ကရရဲ့ချိန်မှာရောသားတီတယောက်လေးလာလို့မကြေဝင်ပြီးနောက်တနာရီကခါမှာလာလို့ကြေရဲ့ချိန်မှာဝဲမှာတနေကြည့်ကြပြီးတည်ဆုံနေရီလို့ပရပါရီဆိုင်ကောက်စီတဲဆိုဂေါ်မရူမြောက်ဖားကမိုင်းမစီလောက်ပေါ်မှာရှိရီဆာချာနဲ့ကိုင်ခွန်ရောနာပင်ဝင်းကျော်မှာအီနဲ့တိုက်ပွေဖိုက်ပေါ်နေပြီကေမကရမကရဆိုရီပိုင်ကွန်ပွန်ဝဲနေရီလို့ဒေတာခဲဆိုင်ရီတတော်မိုက်တယောက်ကနရင်းစရာတတော်ဌာနကိုပရပါရီဆိုင်ကောက်စီဆိုဂေါ်မရူနေမြောက်ပိုင်မှာအီထိုးဆိုင်ကိုနေရာလီးနေရာကခုခဲတိုက်ခိုင်းနေရာပြီကေရောတိုက်ပွေတီမှာလီဂရောင်းနဲ့ရီဂရောင်းကပါခုခဲကာကွယ်နေရာရီလို့သိရပါရီနောက်တော့ပုကတော့ခါလူလေးယောက်တီဆုံခါရရီတောင်ကုန်မှုနေကကွန်တောင်စင်ပရာကြီးရောကိုစိုက်ကောက်စီတဲကလီဂရောင်းနဲ့ထဲလို့ဘုံခရီခါရရဲ့တော်နဲ့စေကျော်သားရီမမရှိတယောက်တီဆုံခါပရိကေရောသားစီနှစ်ယောက်တင်ရတာခါရီလို့တတော်လာရှိပါရီတီဆုံလာရီမမရှိကတော့ခါကွန်တောင်ကြီးရောကအပားစင်ကနိုင်ရရီမာဤခိုင်ဖြူဖရိုက်ပရိကေကောင်းမှကြည်စာကြလို့တီဆုံလာဆိုဖရိုက်တီလို့ရောသားတီကပြောပါရီတရာရာလာရီလူဒီကတော့ခါဒေါ်ဂရီရောငါစင်နေ၃နိုင်ဥသဟင်ဒေါ်သိမ့်တင်မာခင်ယူဇွန်
ဦးမောင်မီးခင်တုံးစီနေဆိုင်နိုင်ဦးတိန်ဝန်ဒေါ်မီကျင်ဦးတာထွန်းဦးမောင်ဂရီအောင်ဒေါ်နွေနွေတုံးစီနိုင်ဒေါ်ဆယ်မီနဲ့မာနေဇွန်ထွဲရူဖရိုက်ကေဘရီဂေမြန်မာနယ်ခရောက်တီမာဒေယာရနဟာကေဆိုဖရိုက်ပါရီပရိခရီအော်တိုဘာလာလီရာနီညာစပါတုံနာရီကြော်လောင်းမှာစိုက်ကောက်စီကဂျဲလီရင်နဲ့ကွန်တော်ရောကိုထဲလူဘုံနှောက်လာလူခရီခရီအတော်နဲ့ဒီပိုင်လူတီတီဆုံးတဲ့ရာလာဟာကေဆိုဖရိုက်ပါရီစိုက်ကောက်စီဆိုကွန်တော်ရောမှာတိုင်ဝိဖရိုက်ပေါ်ဆိုလီမရှိပေနဲ့တမော်တဲတဲ့လီဂရောင်းကနေလာလူဘုံခရီခါဆိုဖရိုက်ပြီးကွန်တော်ရောမိသဲရုံနဲ့ဇီယနာရောမှာကြာတော့ပောက်ခွေခါလူအင်တဆောင်လေးပြစီလာရီလို့ဒီသားခဲ့တယောက်ကပရိုပါရီစိုက်ကောက်စီသောယောနီအော်တိုဘာလာလီရာနီမိုတာစစောဂရီညင်းနနာရီရဲ့ရှိမလီကွန်တော်ရောဝဘုံခရီခါရဲ့တော်နဲ့အသားစီနိုင်ရရဲ့ရှိတရားအပါဝန်လီယောက်တီဆုံခါပရီကေ၅ယောက်တင်ရလာခါတိပါရီယောရောကိုတရာတရတော်မှာစိုက်ကောက်စီကညီခသားဗာနခွန်သားအရှင်ပါဘုံလာခရီခါဇောဂရောင်းရောသား၅ယောက်တီဆုံခါပရီကေအယောက်၂၀လောက်တင်ရလာခါဇောဖိုက်ပါရီဒီနီတော့နောက်ဆုံးရရှိထားရတဲ့တော်တီကိုထုံလွန်ပြီးခါဇောပါဒီနီဆိုတလောကနီနီဖရိုက်တရတော်နဲ့နောက်ဆုံးအစီအစဉ်မှာပရိသတ်တီတောင်းဆိုထားရတီခွန်တီရထီကတပုတ်ကုထုံလွန်ပီလာကိုဖရိုက်ပါရီဒီနီမဖော်ပြပီလာကိုတီခွန်ကတော့ခါအစူတော်ဝန်ကိုခိုင်တီဆိုထားရလွင်ရာကိုအိမ်ဆိုရတီခွန်ဖိုက်ပါရီဒီတီခွန်ကိုတော့ခါစွန်ကောက်ပူနိုင်ငံမှာအလုံးလုံးကင်လို့ရှိရကိုအောင်နိုင်ဝန်ကအင်ကိုတတိရလို့ဆိုရတီတောင်းဆိုထားတာဆိုပါယောနေဒီနိခာလွေရာကိုအင်းဆိုရီတီခေါင်ကိုအကျွဲရိုးနရီစရာကဖွန်ပြပစ်လိုက်ပါရီကစင်စုလို့နေရပေါင်းလေးလာတော့ဒီတော့ပေါ်တဲ့ရှိသူသာဒီမေခြိုက်တော့ပါပါမေမေနာမခွာချောမေနာခွာလို့ဝီရာရေရီမီခါလို့ပူလွန်ရေရာဒီဥဒူတိုင်းမှာလာဆုံးရေရာဖွေးစားတော့လို့မကုန်ချေဝဲရေမေးစိထိုက်တော့ဘောလီဘာဘာနော်ပြေဆုံးထွေးဖို့လာဖို့အားဘူးရီရောမလွေလာလာခဲမီအချိန်တန်တော့လီရောဒီပြေရာဖို့ဘူးတွေးတွေးလို့စိတ်ကပျော်ရီရင်းဆုံးမီလာရီရီချာမဖရီခေါ်Impresso lo di dai lo mi re A change of allira e dera fugu due due lo sei ca fiori Dream so mena re re chama picco Impresso lo di dai lo mi reပါပါမီမီနာမခွာချောမီနာခွာလို့ဝီရာရေရီမီခါလို့ပူလွန်ရေရာဒီဥဒူတိုင်းမှာအလားဆုံးရေဖရာဖွေးစားတော့လို့မကုန်ချေဝဲရေဒီပေါ်မေးဆွေထိုက်တော့ပေါင်းလေးဘာဘရာနောပြေဆုံးကြည့်ဖို့လာဖို့အားဘူးရေRoma luera la cremi A change of allura Ibera fugu Due due
ဆိုရီတီခရော့ကိုဖော်ပြပြီးခါဆိုပါနရင်းစရာကထုံလွားရီရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြင်အကျွဲဦးရေဒီယိုအစီအစဉ်ကိုအပဲစိန်တလွန်လာဘုဒ္ဓဟူနဲ့တောက်ကရနီညာစဖာချိုင်းနာရီရဲ့ရှိတ်မှာထုံလွန်ပိနေစောဖရပြီးရေတလွန်ကနီနီမှာတော့ခါမိုးတွားခနိုင်နာရီမှာထုံလွန်ပိနေစောဖရပါရီတလွန်ကနီနီထုံလွားရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တီတောင်းဆူထားရီတီခရော့တီရဲ့ထီကတပုတ်ကိုရီရှိပရီကီထုံလွန်ပိနေမှာရီယောနေကိုတောင်းဆူချော်ရီတီခရော့ကိုနရင်းစရာတီဝီနျူးရှယ်ဘောက်စ်မှာမက်ဆီပို့နာတောင်းဆိုနေပါရီ။နာဘော်တာဆောင်ခါခဲ့တီပရိသတ်တီအားလုံးကိုစိမ့်နှဖရာကျဲမှာရှင်းသားခဲ့ပါစီလို့အကျွဲရူးနရင်းစရာဝိုင်းတော်သားတီကစွမ်ဝဲကောင်းတောက်ပြလိုက်ပါရီ။